မင်္ဂလာပါခင်ဗျာ။အခုချိန်ကစပြီး2024ခုနှစ်ဩဂုတ်လ5ရက်မနက်ပိုင်း Radio NUG ပြည်တွင်းသတင်းများကိုတင်ပြပေးပါတော့မယ်။ကျွန်တော်ကတော့ຫນွေဦးနိုင်ပါ။အခုပထမဆုံးတစ်ပုဒ်အနေနဲ့ဂျာကာလာဒီတန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘုတ်ကော်မတီနဲ့တနင်္သာရီတိုင်းအေယာဝတီတိုင်းပဲခူးတိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွဲဆောင်ဆွေးနွေးပွဲကျင်းပပြုလုပ်တဲ့သတင်းကိုတင်ပြပေးပါမယ်။အမျိုးသားညီညွတ်ရေးအစိုးရဂျာကာလာဒီတန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘုတ်ကော်မတီနဲ့တနင်္သာရီတိုင်းအေယာဝတီတိုင်းပဲခူးတိုင်းမှမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွဲဆောင်ဆွေးနွေးပွဲအစည်းအဝေး15မြင်းဆောင်2024ကိုကျင်းပပြုလုပ်ခဲ့ရာအစည်းအဝေးမှာဂျာကာလာဒီတန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘုတ်ကော်မတီအထွန်းရေးမှုအဖွဲ့ဝင်ပြည်ထောင်စုဝန်ကြီးချုပ်ယုံအမြဲတမ်းအတွင်းဝန်မှအဖွဲ့မှစကားပြောကြားခဲ့ပါတယ်။အဒီနောက်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များမှမူဝါဒလမ်းညွှန်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြင်အခက်အခဲများနဲ့ပတ်သက်ပြီးတရှိလူထုများကိုဆွေးနွေးခဲ့ကြရာဝန်ကြီးဌာနအသီးသီးရဲ့တာဝန်ရှိသူများကပြန်လည်ဖြေကြားခဲ့ကြပါတယ်။အဆိုပါတွေ့ဆုံပွဲကိုအမြဲတမ်းအတွင်းဝန်များဒုတိယအတွင်းဝန်များတွဲဖက်အတွင်းဝန်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့တနင်္သာရီတိုင်းအေယာဝတီတိုင်းပဲခူးတိုင်းမှမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့ကြပြီးတော့အစည်းအဝေးကို12နာရီအချိန်မှာရနာခဲ့တယ်လို့သိရပါပါခင်ဗျာ။ဆလဘီဘော်ဒွန်အက်ဖက်ဒရယ်လစ်ဇင်ဖြစ်ကော်သူးလီတိဆောက်ခြင်းနိုင်ငံရေးစကားဝိုင်းကျင်းပတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။ KNU ကရင်အမျိုးသားအစည်းအရုံးနိုင်ငံရေးနဲ့စီယုံရေးကော်မတီရဲ့လုပ်ငန်းကော်မတီတစ်ခုဖြစ်တဲ့ပညာပေးစီယုံရေးနဲ့ဖွဲ့စည်းတိဆောက်ရေးလုပ်ငန်းကော်မတီဗဟုမဘော်ဒွန်အက်ဖက်ဒရယ်လစ်ဇင်ဖြစ်ကော်သူးလီတိဆောက်ခြင်းနိုင်ငံရေးစကားဝိုင်းအစီအစဉ်တရက်အားဇူလိုင်လ30ရက်နေ့မှာ KNU ကရင်အမျိုးသားအစည်းအရုံးဗဟုဌာနချုပ်မှဥဆောင်ကျင်းပခဲ့ကြောင်း KNU ဗဟုကသတင်းထုတ်ပြန်ထားပါသည်။အဆိုပါနိုင်ငံရေးစကားဝိုင်းအစီအစဉ်အားပညာပေးစည်းရုံးရေးနှင့်ဖွဲ့စည်းတိဆောက်ရေးလုပ်ငန်းကော်မတီဗဟုရဲ့အဖွဲ့ဝင်ဖြစ်တဲ့ဆရာစောစာလာမှုမှနိုင်ငံရေးစကားဝိုင်းအစီအစဉ်ပြုလုပ်ရတဲ့ရွယ်ချက်နှစ်ချက်ဖြစ်တဲ့၁မိမိတို့ KNU ကရင်အမျိုးသားအစည်းအရုံးမှချမှတ်ထားတဲ့နိုင်ငံရေးရည်မှန်းချက်၄ရက်အားရောက်ရှိနိုင်ရန်အတွက်ကြိုတင်ပြင်ဆင်မှုတစ်ခုအနေနဲ့ပြုလုပ်ရခြင်းဖြစ်ကြောင်းနှင့်လက်ရှိ KNU ကရင်အမျိုးသားအစည်းအရုံးရဲ့နိုင်ငံရေးချင်းကပ်မှုအားမျိုးဆက်သစ်ကရင်လူငယ်များကရင်ပြည်သူလူထုများနဲ့ပြည်သူလူထုများသိရှိနားလည်သဘောပေါက်နိုင်ရန်ကျင်းပပြုလုပ်ရခြင်းဖြစ်ကြောင်းပြောကြားခဲ့တယ်လို့သိရပါပါတယ်ခင်ဗျာ။ဆလဘီ MNDAA ရဲ့ဆေးဘက်ဆိုင်ရာလုပ်ငန်းအဖွဲ့ဟာတိန်းဒီခရိုင်ဆေးဘေးရှောင်စခန်းများကိုယောဂါရှာဖွေခြင်းနဲ့ကုသမှုများပြုလုပ်တဲ့တဲ့တင်ကိုတင်ပြပေးပါမယ်။ကော့ခိုင်ခရိုင်ရှိစစ်ပြေးဒုက္ခသည်များအတွင်ပြန်လည်နေရာချထားရေးနေရာများအားလုံးမှာအခမဲ့ယောဂါရှာဖွေခြင်းနဲ့ကုသမှုများလှုပ်ဆောင်ပြီးစီးပြီးတဲ့နောက်ဩဂုတ်လ3ရက်နေ့မှာဆေးဘက်ဆိုင်ရာလုပ်ငန်းအဖွဲ့ဟာသက်ဆိုင်ရာလုပ်ငန်းများဆောင်ရွက်ရန်တိန်းဒီခရိုင်တို့ဆက်လက်တွားရောက်ဆောင်ရွက်ခဲ့ကြောင်း MNDAA ကတရင်ထုတ်ပြန်ထားပါသည်။ဆေးဘက်ဆိုင်ရာလုပ်ငန်းအဖွဲ့ဟာတိန်းဒီခရိုင်ရှိစစ်ဘေးရှောင်စခန်း၄ခုမှာစုစုပေါင်းလူ282ဦးကိုစစ်ဆေးကုသပေးခဲ့တယ်လို့ဖော်ပြထားပါသည်။ယခုအချိန်အထိ MNDAA တပ်မှဆေးဘက်ဆိုင်ရာဝန်ထမ်းများဟာကုတ်ခိုင်နဲ့တိန်းဒီခရိုင်များမှာရှိတဲ့စစ်ရှောင်စခန်းများမှာဖျားနာသူ621ဦးအားအခမဲ့ကုသမှုနဲ့စစ်ဆေးမှုများပြုလုပ်ပေးခဲ့ကြောင်းထုတ်ပြန်ထားပါသည်ခင်ဗျာ။ဆလဘီလူမှုစီးပွားဘဝနဲ့ဆက်လင်းတဲ့သူတည်တနာစစ်တမ်းပါဝင်အင်အားဖြည့်ကူညီပေးရန်သွေးစွန်းငွေမှတောင်းဆိုတဲ့သတင်းကိုတင်ပြပေးပါမယ်။သွေးစွန်းငွေဖြတ်တောက်ရေးလှုပ်ရှားမှုအဖွဲ့အနေဖြင့်နိုင်ငံတကာမှစစ်အုပ်စုဝယ်ယူရရှိနေတဲ့လေရင်စီများကိုပိတ်ဆို့အရေးယူနိုင်ရေးတိုက်တွန်းနိုင်ရန်လူမှုစီးပွားဘဝနဲ့ဆက်လင်းတဲ့သူတည်တနာစစ်တမ်းတစ်ခုကိုဩဂုတ်လ၄ရက်နေ့ကစတင်ကောက်ခံနေကြောင်းဖော်ပြထားပါတယ်။အကြံဖက်စစ်အုပ်စုရဲ့ပြည်သူလူထုအပေါ်ပြစ်မှတ်ထားတဲ့လေကြောင်းတိုက်ခိုက်မှုများရပ်တန့်ဖို့ရန်သွေးစွန်းငွေဖြတ်တောက်ရေးအဖွဲ့ဟာလေရင်စီဖြတ်တောက်နိုင်ရေးအတွက်တော်လန်မိတ်ဆွေတို့နဲ့အတူအစဉ်တစိုက်အားထုတ်ကြိုးပမ်းလျက်ရှိတယ်လို့ဆိုထားပါတယ်။ယခုလူထုစစ်တမ်းဟာအကြမ်းဖက်စစ်အုပ်စုရဲ့လေကြောင်းတိုက်ခိုက်မှုများကြောင့်အရသာပြည်သူများရဲ့နေစဉ်လူမှုစီးပွားရေးကိုမြေကဲ့သို့ထိခိုက်နေနာရကြောင်းလိလာဆန်းစစ်မဲ့စစ်တမ်းဖြစ်တာကြောင့်မြန်မာနိုင်ငံအတွင်းနေထိုင်လျက်ရှိတဲ့တော်လန်မိတ်ဆွေတို့အနေနဲ့ယခုစစ်တမ်းမှာပါဝင်အားဖြင့်ကူညီပေးပါရန်လေးစားစွာဖြင့်အကူအညီတောင်းခံအပ်ပါတယ်လို့ဆိုထားပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့သတင်းတွေကိုတော့ Radio NUG သတင်းတောက်မင်းစစ်သွေးနဲ့ခါရှဲတို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။